5 second နီလန်းနဲ့ပြင်းရည်ချင်းကိုအနိုင်ယူနီ The 5 second rule အလုပ်တစ်ခုလုပ်ဖို့စဉ်းစားထားပြီးမယ်ပြင်းလို့ရွှေ့ထားမိသလားဒီ5 second နီလန်းကတင့်ကိုချက်ချင်းအလုပ်လုပ်ဖြစ်အောင်ကူညီပါလိမ့်မယ် Mel Robbins ရဲ့နီလန်းကတင်တစ်ခုခုလုပ်ဖို့စိတ်ကူးရပြီဆိုတာနဲ့အုံလောက်ကအကြောင်းပြချက်တွေရှာပြီးတားမလာခင်9ကနေ1အထိနောက်ပြန်ရေတွက်လိုက်ပါ9 4 3 2 1ပြီးရင်ချက်ချင်းထားလုပ်လိုက်ပါဒီလိုရေတွက်လိုက်ခြင်းကတင်အုံနောက်ရဲ့အကျင့်ဟောင်းတွေကိုဖျက်တောက်လိုက်ပြီး action ယူဖို့တွန်းအားပေးလိုက်တာပါအခုပဲစမ်းကြည့်လိုက်ပါအောင်မြင်သူတွေဟာစောင့်မနေပဲထားလုပ်တဲ့သူတွေပါ @gn ကို like subscribe နဲ့ follow လုပ်ပြီးစိတ်ခွန်အားတွေနေ့တိုင်းယူပါ